တိုင်းနယ်ပြည်နယ်အလိုက်ပြည်စည်းခွန်ကောက်ခံရေးဥပဒေကိုလာမယ့်လွှတ်တော်မှာတင်သွားမယ်လို့ပြည်တွင်းခွန်မြဦးစီးဌာနကပြောပါရတယ်။ပြည်ဖြိုကျော်ကသတင်းပေးပို့ထားပါရရှင်။ရေးဆွဲပြည်စည်းထားတဲ့ပိုင်ဆိုင်မှုတွေကိုကောက်ခံပေးပြည်စည်းခွန်ကောက်ခံရေးကြီးကြပ်မှုဆိုင်ရာဥပဒေအရကောက်ခံတဲ့အခွန်တွေဟာတိုင်းဒေသကြီးအစိုးရဖွဲ့ကကောက်ခံမှာဖြစ်ပြီးတော့ပြည်ထောင်စုအစိုးရဖွဲ့ကကြီးကြပ်တဲ့အစ်မဲရှိမယ်လို့ဆိုပါရတယ်။ပိုင်ဆိုင်မှုတွေကိုကောက်ခံတဲ့အခွန်တွေဟာအရင်ကတည်းကရှိခဲ့ပြီးမြင်ခင်းနဲ့မလျော်ညီတဲ့အပြင်တတ်မှတ်တဲ့နှုံထားတွေလည်းနှဲပါနေတာကြောင့်အစ်စ်ပြင်ဆင်ရေးဆွဲတာဖြစ်တယ်လို့ဆိုပါတယ်။ကဘာရဲ့စံတမ်းမှတ်ချက်ကတော့ 0.1 ဥညာတသမ1ရာခိုင်နှုန်းရဲ့တစ်နှစ်ဈေးကွက်ပေါက်ဈေးရဲ့ဥညာတသမ1ရာခိုင်ကိုကောက်ကြတယ်။တနည်းအားဖြင့်ပြောရင်တော့သိန်း 1,000 တန်အိမ်ကတစ်နှစ်ကိုသသိန်းလောက်ပေးရအကဘာရဲ့ဖြန်းဖြန်းဆန်နှုံးပေါ့တိုးတော်လည်းပဲမြန်မာနိုင်ငံမှာတော့ဒါတွေကိုကဘာဆန်နှုံးတိုင်းတွားလို့တော့မရသေးဘူးပေါ့မြန်မာနိုင်ငံမှာဒါအရင်ကြီးမှုမရှိသေးတဲ့အတွက်ပထမဆုံးစတဲ့ချိန်မှာတော့နည်းနည်းနဲ့တဖြည်းဖြည်းနဲ့တွားမှာပေါ့ရေကွက်စီပါရေးစနစ်ကျင့်သုံးတဲ့နိုင်ငံတွေမှာပိုင်ဆိုင်မှုတွေပေါ်စီးကျက်တဲ့အခွန်တွေကောက်ခံတဲ့အပြင်အဲ့ဒီဥပဒေကြောင့်ပိုင်ဆိုင်မှုပေါ်အငင်းပွားမှုတွေအတွက်လည်းအသုံးဝင်တယ်လို့စီပါရေးပညာရှင်တို့ကဆိုပါတယ်ရေကွက်စီပါရေးစနစ်တိုင်းမှာကျင့်သုံးတဲ့အခွန်စနစ်တည်းရဖြစ်တယ်လေသူ့ကိုကျင့်သုံးခြင်းအပြင်ပိုင်ဆိုင်မှုလည်းခိုင်လုံတယ်နောက်ပြီးတော့အငင်းပွားမှုတွေမှာလည်းသက်သာတယ်နောက်ပြီးတော့နိုင်ငံတော်ပန်ဒါမှာလည်းဟိုဝင်ငွေရလန်းတစ်ခုအနေနဲ့လူမှုဖွံ့ဖြိုးရေးစနစ်ကိုထောက်ကူပြုတယ်ပိုင်ဆိုင်တဲ့သူကသာခေါ်ဆောင်တာကိုမပိုင်ဆိုင်တဲ့သူကခေါ်ဆောင်ခွင့်မရှိပဲပိုင်ဆိုင်ခွင့်သေချာစစ်ပြီးမှသူကခေါ်ဆောင်ခိုင်းတာပိုင်ဆိုင်မှုကောမောဝင်ဝေကောမောမှာကောက်တာမဟုတ်ပိုင်ဆိုင်မှုသူကောမောမှာကောက်တာဆိုတော့သူကပစ္စည်းစင်းကောက်တာတို့ဘာတို့စာပေတို့ဘာတို့သေသေးချာချာလုတ်ပြီးမှသူကနေပြီးတော့ဒီနောက်ပြီးတော့တခါအာဆီယံမှာလည်းအခွန်ကောက်စနစ်ရှိတယ်ဒီအခွန်နဲ့ချက်ခွန်စစ်ချက်မှုရှောင်ရှားရေးသဘောတူစာချုပ်အဲ့ဒါနဲ့လည်းလွတ်အောင်လုပ်အောင်အဲ့ဒီဥပဒေမှာပိုင်ဆိုင်မှုတွေကိုကောက်ခံတဲ့အခွန်ဟာညီကောင်အင်ကောင်နေနဲ့ဆင်တူတဲ့အပြင်အရှင်ကဝယ်ယူပိုင်ဆိုင်ထားတဲ့ကုန်စည်တွေကိုနောက်ကျောင်းပြန်ကောက်ခံမှာမဟုတ်ဘဲအစ်စ်ဝယ်ယူပိုင်ဆိုင်မှုတွေကိုပဲကောက်ခံမှာဖြစ်ပါတယ်ကျွန်တော်ပြည်ဖြိုကျော်ပါ